မင်္ဂလာမနက်ခင်းလေးပါခင်ဗျာနေ့စဉ်မနက်ဒေသနာအစီအစဉ်ကနေအားလုံးကိုယေရှုနာမအားဖြင့်ကြိုဆိုနှုတ်ခွန်းဆက်သလိုက်ပါတယ်ဒီကနေ့မနက်အားလုံးနဲ့အတူတူခံယူတည်ဆောက်ကြမဲ့နှုတ်ကပတ်တော်ခေါင်းစဉ်လေးကတော့တမာချင်းစာထဲမှာမာယွန်းနဲ့အစာရှောင်ချင်း၅မျိုးဒုတိယအပိုင်းကိုအတူတူခံယူကြမှာဖြစ်ပါတယ်မနေ့ကကျွန်တော်ပြောသွားရလဲဆိုတော့မာယွန်းနဲ့အစာရှောင်ချင်းပထမတစ်မျိုးပြောသွားတယ်အဲ့ဒါကတော့မျက်နာလိုချင်တဲ့အစာရှောင်ချင်းမျိုးဝါကြွားချင်တဲ့အစာရှောင်ချင်းမျိုးလူတွေရဲ့ချီးမွမ်းခံခြင်းကိုခံလိုတဲ့အစာရှောင်ချင်းမျိုးဒီလိုမျိုးကတဲ့ဖခင်သခင်ရဲ့နားညောင်းခြင်းကိုရမှာမဟုတ်ဘူးတဲ့လူတွေရဲ့လက်ခုပ်တံပဲရမယ်တဲ့အာတော်လိုက်တာဒီတယောက်အိုအစာရှောင်တာတော်လိုက်တာငါတို့ထက်အစာရှောင်နိုင်တယ်ဝိညာဉ်ရတော့ level တော့မြင့်တယ်ငါတို့ထက်တော်လိုက်တာဖခင်တခင်ကိုတအားချစ်တာပဲဆိုမှလူတွေအမြင်ပါလေဝိညာဉ်ရတအားမြင့်တယ်လို့လို့ဖခင်တရားတအားကန်ဆိုင်တယ်လို့နဲ့လူတွေရဲ့လက်ခုပ်တန်ချီးမွမ်းတန်ရမယ်ဒါပေမဲ့ဖခင်တခင်ရဲ့လက်ခံခြင်းကိုတော့ရမှာမဟုတ်ဘူးတဲ့ဘာလို့လဲဆိုတော့ဒါကိုဖခင်တခင်မနစ်သက်ဘူးဒီဝါကြွားခြင်းနဲ့ချီးမွမ်းခံလို့တဲ့စိတ်တွေကိုဖခင်တခင်မနစ်သက်ဘူးဒါကြောင့်ဖခင်တခင်ရဲ့လက်ခံခြင်းကိုရမှာမဟုတ်ဘူးဖခင်တခင်ယုံမုန်းတဲ့အရာမျိုးလို့ဖြစ်ပါတယ်ဆိုတော့ဒီကနေ့အပိုင်းနှစ်ထဲမှာအဓိကဝင်ငှချင်တဲ့လွဲမားတဲ့မာယွန်းနဲ့အစာရှောင်ခြင်းဒုတိယတစ်မျိုးကဘာလဲဆိုတော့အစာငတ်ခံစန္ဒပြတဲ့နေနဲ့အစာရှောင်ဆုတောင်းခြင်းမျိုးဖခင်တခင်ကဒါမပေးလို့ရှိရင်ကျွန်တော်တေပြမယ်ဖခင်တခင်ကျွန်တော်ဆုတောင်းတာဒါမရမချင်းကျွန်တော်သမင်းမစားဘူးကျွန်တော်တင်လဲတေပါစေအဲအဲ့လိုမျိုးစန္ဒပြတဲ့စိတ်နဲ့ဆုတောင်းတာအာများတို့အားဖြင့်ကျွန်တော်တို့ယုံကြည်သူတွေဒါမျိုးဖြစ်နေတတ်တယ်နော်ကျွန်တော်ပြောမယ်တတိထားဒါကဖရာသခင်နှစ်တက်တဲ့အစာရှောင်နီလန်းမဟုတ်ဘူးနော်ထပ်ပြောမယ်ညီကိုမော်တော်မတို့ကျွန်တော်လည်းငငယ်တော့အစာရှောင်တဲ့ခါမှာနားမလဲတဲ့ခါမှာအဲ့ဒီလိုမျိုးစိတ်ဝင်ပိုးတယ်ငါ့ကိုဖရာသခင်ဒါမပေးမချင်းတော့ငါသမင်းမစားဘူးကွာတင်လဲတေပါစီကျွန်တော်ပြောမယ်အဲ့ဒီလိုမျိုးခံယူမှုကတမာကျင်းစာအရလွဲမားပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဟိုမထိုက်တန်တဲ့သူဖြစ်တယ်မထိုက်တန်တဲ့သူဖြစ်တဲ့အတွက်ဖခင်သခင်ကိုတွားပြီးတော့မှပေးယူလို့မရဘူးအပေးအယူလို့ရအောင်ကျွန်တော်တို့ကဘာမို့လို့လဲကျွန်တော်တို့ကမထိုက်တန်တဲ့သူတွေဖြစ်တဲ့ကျမ်းစာတစ်ချက်မှာဘယ်လိုပြောလဲကျွန်တော်ပြောပြမယ်နော်ယောမဩဝါဒစာခန်းကြီး3အငယ်30ကနေစနစ်ထဲမှာဘယ်လိုပြောလဲဆိုတော့ကျမ်းစာလာဒီကဖြောင့်မတ်တော်သူမရှိတယောက်မှမရှိနားလေတော်သူမရှိဖခင်သခင်ကိုရှာတော်သူမရှိလူအပေါင်းတို့ဒီလမ်းလွဲကြပြီတညီတညွတ်တဲ့အတုံးမရတော်သူဖြစ်ကြပြီကောင်းသောအကျင့်ကိုကျင့်တော်သူတယောက်မျှမရှိချက်တော်ညီကိုမောင်မားတို့ဒီကနေ့တင်ကယ်တင်ချင်းရတာကျွန်တော်ကယ်တင်ချင်းရတာဟာယေရှုခရစ်တော်ကြောင့်တာမဟုတ်ရင်ကျွန်တော်တို့ဟာတည်တင့်တည်ထိုက်တဲ့သူတွေပါဒီကနေ့တင်ဖျားသားသမီးဖြစ်ခွင့်ရတာကျွန်တော်ဖျားသားသမီးဖြစ်ခွင့်ရတာကကျွန်တော်တို့တော်လို့တတ်လို့မဟုတ်ပါဘူးကျွန်တော်တို့ဟာတည်တင့်တည်ထိုက်တဲ့လူဆိုးလူမိုက်တွေပါဒါဆိုရင်ကျွန်တော်တို့ဘာလို့ဖျားသားသမီးဖြစ်ခွင့်ရရလဲယေရှုခရစ်တော်ကြောင့်ဖယားသခင်ရဲ့တနာချင်းဂယုနာကြောင့်ယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုယုံကြည်လိုက်လို့ကျွန်တော်တို့ဟာဖယားသားသမီးဖြစ်ခွင့်ရတာကျွန်တော်တို့ထိုက်တန်လို့ရတာလားမဟုတ်ဘူးမထိုက်တန်တဲ့သူတွေကိုဖယားသခင်ကချစ်တော်အားဖြင့်ကယ်တင်ခြင်းပေးထားတာအဲ့ဒါကိုဂျေဇုတော်လို့ခေါ်တယ်ဂျေဇုတော်ညီကိုမောင်မတို့ဒါကြောင့်ဖယားသခင်ကိုတွားမှကျွန်တော်တို့ကဟိုဗါလေအပေးအယူလုပ်ရအောင်ကျွန်တော်တို့ထိုက်တန်တဲ့သူမဟုတ်ပါဘူးဒါပေမဲ့ခရိယံဖြစ်သွားပြီဆိုလို့ရှိရင်တော့ယေရှုခရစ်တော်ကြောင့်ကျွန်တော်တို့ဖျားရှိမှာထိုက်တန်တဲ့သူဖြစ်သွားပြီ။ဒါပေမဲ့ထိုက်တန်တဲ့သူဖြစ်သွားတယ်ဆိုတာဂျေဇုတော်ကြောင့်ဖြစ်သွားတာလေ။အပေးအယူလုပ်ရအောင်အဲ့ဒီအဆင့်ကိုကျွန်တော်တို့ကြော်လို့မရအောင်။ဘောင်ကြော်လို့မရအောင်။ဖျားသခင်ကိုတွားမှအပေးယူတွားမှဟိုလုပ်ရအောင်ကျွန်တော်တို့ကဖျားသားသမီးတွေဖျားနဲ့ယင်ပေါင်တိုင်းမှာစကားပြောဖို့မဟုတ်ဘူး။ဖျားနဲ့အလေဘယ်သူမဟုတ်ဘူးဆိုလို့ချင်တာကကျွန်တော်တို့ကဖျားသခင်ရဲ့ဖန်ဆင်းတဲ့ဖန်ဆင်းခံကျွန်တော်တို့ကဖျားသားသမီးတွေအဖေကိုတွားမှအဖေနဲ့ယင်ပေါင်တိုင်းမှအဆင့်ချင်းအတူတူစကားပြောလို့မရဘူး။ဒါကြောင့်ချစ်တော်ညီကိုမောင်တော်မတို့မာယွန်းနဲ့အစာရှောင်ခြင်း၅မျိုးထဲကဒုတိယတစ်မျိုးကိုကျွန်တော်သေချာရှင်းပြနေတယ်။အဲ့ဒါဘာလဲဆိုတော့အစာငတ်ခံစန္ဒပြတဲ့အဲ့ဒီလိုမျိုးဆုတောင်းနေအဲ့လိုမျိုးအစာရှောင်နေကမားနေပါတယ်။ဒါမျိုးစိတ်ထားရှိဘူးလားမသိဘူးနော်။အဲ့လိုမျိုးစိတ်ထားရှိဘူးတဲ့သူတွေ comment ထဲမှာမှန်သွားကြည့်။အရင်တော့ကအဲ့လိုစိတ်ထားနဲ့အစာရှောင်ဖို့ပါတယ်ဆိုမှမှန်သွားကြည့်။ကျွန်တော်ပြောမယ်ညီကိုမောင်မတို့အဲ့လိုစိတ်ထားကမာယွန်းနေပါတယ်။ဟိုအဲ့လိုစိတ်ထားထားလိုက်လို့ဘုရားသခင်ကတင့်ကိုအပြစ်ပေးမယ်လို့တော့မဆိုလိုဘူးနော်။ဘာလို့လဲဆိုတော့တားသမီးလုပ်တဲ့ကျွန်တော်ကျွန်မတို့ကဟိုအဖေစီမှာကြီးကြခွင့်ရှိတယ်။ဒါပေမဲ့အဖေရဲ့အလိုတော်တော့မဟုတ်ဘူးဆိုတာကျွန်တော်တင်ပြချင်တာ။ဘုရားသခင်ကကျွန်တော်ကောင်းကင်အဖေလေ။ဒါကြောင့်ကောင်းကင်အဖေစီမှာအဖေသာမပေးရင်ကျွန်တော်သမီးမစားဘူး။ကျွန်တော်တို့လှုပ်လို့ရကောင်းရနိုင်တယ်။ဒါပေမဲ့ဒါဘုရားသခင်ရဲ့အလိုတော်မဟုတ်ဘူး။ဘုရားသခင်ကကျွန်တော်တို့ကိုတွားပြီးတော့မှအပေးအယူလှုပ်ခွင့်ပေးတဲ့ဘုရားမဟုတ်ပါဘူး။
ကျွန်တော်တို့မှလည်းအဲ့လိုအပေးယူလုပ်ဖို့ရန်အတွက်ကျွန်တော်တို့မှမထိုက်တန်ဘူးထိုက်တန်တဲ့သူတွေမဟုတ်ဘူးကျွန်တော်တို့ကငိုတွေကအပြစ်ရှိတဲ့သူတွေနော်ဖြုတ်မဲ့တဲ့သူမဟုတ်ဘူးဘုရားသခင်ရဲ့စကားကိုလိုက်လျှောက်တဲ့သူလည်းမဟုတ်ဘူးအကျင့်ကောင်းတဲ့သူလည်းမဟုတ်ဘူးအဲ့မှာယောမဩဝါဒစာမှာပြောပြပြီကျွန်တော်တို့ဟာယေရှုခရစ်တော်ကိုယုံကြည်လိုက်လို့ဘုရားသခင်ရဲ့ကြီးစိုးတော်ကြောင့်ယုံကြည်လို့ကယ်တင်ခြင်းရခဲ့တာဖြစ်ပါတယ်။ဖခင်သခင်ရဲ့တနာချင်းဂယူနာကိုခံရလို့ကျွန်တော်တို့ကဒီကနေ့ကယ်တင်ခြင်းရထားတာဖြစ်ပါတယ်။မထိုက်တန်တော့သူကိုဖခင်သခင်ကချီးမြှောက်ထားတယ်။မြေမုံထဲကနေချီးမြှောက်ထားတယ်။ကျွန်တော်တို့ကတွားရင်မှဖခင်သခင်နဲ့အပေးယူလို့ဖို့မရပါဘူး။ဒါဖခင်သခင်မနစ်သက်တဲ့အရာဖြစ်ပါတယ်။ဒါကြောင့်ဟိုအစာချောင်ဆုတောင်းတဲ့အခါမှာလေအာဖခင်သခင်ကတော့ဒါမပေးတော့ငါတည်ပြမယ်ကွာ။ဖခင်သခင်ကတော့ဒါမပေးလို့ရှင်တော့ငါသမင်းလုံးဝမစားကွာ။ဒီတခုရမှပဲငါဟိုဘာလဲသမင်းစားမယ်ကွာ။ကျွန်တော်ပြောမယ်အဲ့လိုမျိုးခံယူထားတယ်ဆိုတင်တည်ဖို့ဒါပြင်ထားတော့ဘာလို့လဲဆိုတော့ဖခင်သခင်ကအဲ့လိုမျိုးမနစ်သက်ဘူး။နားညောင်းမှာမဟုတ်ဘူးအဲ့လိုဆုတောင်းတန်ကို။အစာငက်ခံစံသားပြတာကဖခင်သခင်နစ်သက်တဲ့အစာချောင်ချင်းမျိုးမဟုတ်ပါဘူး။ဒါဆိုရင်ကျွန်တော်တို့အစာချောင်ဆုတောင်းနေတာအဓိကအကြောင်းရင်းကဘာလဲ။ဒီကနေ့ကျွန်တော်တို့နိုင်ငံရေးသမားတွေထောင်ထဲမှာရောက်သွားတဲ့အခါမှာနိုင်ငံရေးသမားတွေကအစာငတ်ခံစံတာပြတာကြားဘူးကြမှာထင်တယ်။နော်အထက်ကအရာရှိတွေကဟိုမလွဲတာလို့သူတို့ရဲ့တောင်းဆိုချက်ကိုတေမာဆိုလို့သူတို့ရဲ့တောင်းဆိုချက်ကိုဟိုဗါလဲလိုက်လျောပေးလိုက်တဲ့သဘောမျိုး။ဒါတော့နိုင်ငံရေးအရာနိုင်ငံရေးအကျဉ်းသားတွေအစာငတ်ခံစံတာပြတယ်အဲ့လိုမျိုးရှိတယ်။ဒါပေမဲ့ဒီအရာကိုကျွန်တော်တို့ရဲ့ခရစ်ယာန်ယုံကြည်မှုအစာချောင်ချင်းမှာတုံးလို့မရပါဘူး။ဘာလို့လဲဆိုတော့ဖခင်သခင်ကိုတွားမှအသင်အာရမမပေးမရဘူးဆိုမှအကြက်ကင်လို့မရဘူးထပ်ပြောမယ်နော်ထပ်ပြောမယ်နော်အစာငတ်ခံစံတာပြရင်မှဖခင်သခင်ကိုအကြက်ကင်လို့လုံးဝလုံးဝမရပါဘူးဘာပဲရလဲဆိုတော့အတနာပဲခံလို့ရတာဖြစ်ပါတယ်ကိုရောကျွန်တော်ကိုတနာပေးပါဆိုမှဖခင်သခင်ပေးတဲ့စားပိုင်ခွင့်တောက်ပိုင်ခွင့်ကိုကျွန်တော်တို့ကြည်ကြည်နက်နက်ကြီးမစားမတောက်ပဲနဲ့ဖခင်သခင်ရှိမှအာယုံပြုပြီးမှအတနာခံတာမထအကြက်ကင်တာမဟုတ်ဘူးအတနာခံတာထပ်ပြောမယ်ညီကိုမောင်တို့အစာရှောင်တယ်ဆိုတာအစာငတ်ခံစံသားပြပြီးမှဖခင်သခင်ကိုအကြက်ကင်တာမဟုတ်ဘူးအစာရှောင်တယ်ဆိုတာဖခင်သခင်ပေးတဲ့စားပိုင်ခွင့်တောက်ပိုင်ခွင့်ကိုလူဖက်ကကြည်ကြည်နက်နက်ကြီးမစားမတော့ပဲနဲ့အတနာခံတာโอเคအတနာခံတာကွန်မန့်ထဲမှာမှန်သွားကြည့်အောင်ညီကိုမောင်တို့တို့ပို့ယူမှနားလေသွားအောင်အစာရှောင်တယ်ဆိုတာဖခင်သခင်ကအကြက်ကင်တာမဟုတ်ဘူးအတနာခံတာအဲ့လိုလေးရေးသွားရအောင်ဒါဆိုရင်ပို့မှနားလေသွားလိမ့်မယ်โอเคနော်နားလေပါစေတန်ရှင်တော်ကိုင်းတော်အလင်းပေးပါစေโอเคညီကုန်းချုပ်ရအောင်ဒီကနေ့ပြောသွားတာစကားတခုံးပဲတမန်ကျင်းစာတွေကမာယွန်းနဲ့အစာရှောင်ခြင်း၅မျိုးထဲကဒုတိယတစ်မျိုးကဘာလဲဆိုတော့အစာငတ်ခံစံတာပြတာဖခင်သခင်ကအကြက်ကင်တာမျိုးဒါဟာလုံးဝမာယွန်းနဲ့အစာချောင်ချင်းမျိုးဖြစ်တယ်လို့ကျွန်တော်ဖော်ပြချင်တယ်အခုအစာချောင်နေတဲ့သူတွေအဲ့ဒီလိုမျိုးစိတ်ထားနဲ့အစာချောင်နေတယ်ဆိုရင်နောင်တရပါပြောင်းလဲပါအဲ့ဒီလိုစိတ်မရှိပါနဲ့အဲ့ဒီလိုစိတ်ရှိတယ်ဆိုရင်သင်ဘလောက်ပဲအစာချောင်ချောင်သင်ရဲ့ဆုတောင်းချက်ကပြည့်စုံလာမှာမဟုတ်ဘူးသင်ရဲ့ယုံကြည်ခြင်းကိုအားဖြည့်လာမှာလည်းမဟုတ်ဘူး Okay နော်အာစာဒမနတ်ကိုလည်းတွန်းနိုင်စရာအကြောင်းမရှိဘူးဖြစ်သွားလိမ့်မယ်အစာရှောင်ဆုတောင်းခြင်းဆိုတာဖခင်သခင်စီမှာအတနာခံတာဖြစ်တယ်ဆိုမှကျွန်တော်ခွန်အားပေးနေနှိကုံချုပ်ပါတယ်သူတို့ကဆုတောင်းရအောင်ဂျေဇုတော်ချီးမွမ်းနေကိုတော့ဒီကနေ့မနေ့မှလည်းမာယွန်းနဲ့အစာရှောင်ခြင်း၅မျိုးဒုတိယတစ်မျိုးကိုဖော်ပြခွင့်ရတယ်အတူတူကခံယူခွင့်ရတယ်ဂျေဇုတင်နေဖော်ပြတဲ့တန်ရှင်းတော်ဝင်တော်တာ၍ဘုန်းကြီးပါစေကျွန်တော်ရဲ့တက်တာထဲမှာဒီလိုမျိုးအမားအယွန်းများကိုရှောင်နိုင်ဖို့ရန်တန်ရှင်းတော်ဝင်တော်ဆက်လက်မာစာကောင်းကြီးပေးပါမိကြောင်းလမ်းပြပါမိကြောင်းယေရှုတော်ချီးမွမ်းနဲ့ဆုတောင်းတဲ့ခါမှာကယ်တင်ပိုင်ရှင်ယေရှုခရစ်တော်နာမအားဖြင့်ဆုတောင်းပါ၏ဖခင်အားအာမင်အရောက်ချင်းစီတိုင်းကိုဖခင်ရှင်တာ၍ကောင်းကြီးပေးပါစေတော်